မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Word နဲ့စာစီစာရိုက်ပြုလုပ်ပြီးတော့ print ထုတ်လိုက်တဲ့အချိန်မှာစာရွက်ကလန်နာလေးတွေကျွန်တော်တို့မညီတဲ့ပြဿနာလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာဖြေရှင်းပြပေးသွားမှာဖြစ်ပါတယ်ဒါလေးကကျွန်တော်တို့တော်တော်များများလေးကြုံတွေ့ရတယ်တော်တော်များများလည်းအမေးများတဲ့သင်ခန်းစာလေးတစ်ခုဖြစ်လောက်ပါတယ်เนาะကျွန်တော်တို့က Microsoft Word မှာကွန်ပျူတာမှတ်တမ်းလွှာလို့ပုံစံလေးတွေကျွန်တော်တို့စာစီစာရိုက်ပြုလုပ်လိုက်တဲ့ Microsoft Word ကနေပြီးတော့ချက်ချင်းတန်းပြီးတော့ print ထုတ်လိုက်တဲ့အချိန်မှာစာရွက်ကလနာလေးတွေကအခုလိုမျိုးမညီတာလေးတွေတွေ့ရပါတယ်ဒီလိုမျိုးကျွန်တော်တို့ကဖြစ်နေလို့ဆိုရင်တော့ဖြည့်ရှင်းနည်းလေးကအရန်ကိုလွယ်ကူပါတယ်ကျွန်တော်ဒါကြောင့်ဒီမှာအရင်ဆုံး Microsoft Word မှာပြုလုပ်ထားတဲ့ကွန်ပျူတာမှတ်တမ်းလွှာလေးတစ်ချက်လောက်ဖွင့်လိုက်ပါမယ်ကျွန်တော်ကတော့ဒီရဲ့သင်ခန်းစာလေးကိုပြပေးဖို့ရအတွက်ကွန်ပျူတာမှတ်တမ်းလွှာပုံစံလေးကျွန်တော်ကြိုတင်ပြီးတော့မှပြုလုပ်ထားတယ်ပေါ့နော်အခုဒီမှာဆိုရင်ကွန်ပျူတာမှတ်တမ်းလွှာလေးတစ်ခုကျွန်တော်တို့ရလာပြီဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ Microsoft Word မှာကွန်ပျူတာမှတ်တမ်းလွှာပုံစံလေးကိုယ်တိုင်မလုပ်တတ်နေဘူးဆိုရင်လည်းကျွန်တော်ရဲ့ YouTube channel လေးထဲမှာကွန်ပျူတာမှတ်တမ်းလွှာပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်သင်ကြားပေးထားတာလေးရှိပါတယ်အဲ့ဒီသင်ခန်းစာလေးကိုတစ်ချက်လောက်သွားပြီးတော့အရင်ဆုံးလေ့လာကြည့်လိုက်ပါနော်တကယ်လို့ကိုကကွန်ပျူတာမှတ်တမ်းလွှာလေးပြုလုပ်ပြီးသွားပြီဆိုရင်ကွန်ပျူတာမှတ်တမ်းလွှာလေးကိုကျွန်တော်တို့ print စပြီးတော့ထုတ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကကွန်ပျူတာမှတ်တမ်းလွှာလုပ်လိုက်တာလေးကလေးယောက်ထဲက size ဆိုတဲ့နေရာမှာကြည့်လိုက်လို့ဆိုရင်ကျွန်တော်တို့ A4 စာရွက်နဲ့ပဲကျွန်တော်တို့စာစီစာရိုက်ပြုလုပ်ခဲ့တယ် orientation မှာလည်းအထောင်လိုင်းလေးပဲလုပ်ခဲ့လိုက်တယ် margin ဆိုတဲ့နေရာလေးမှာလည်းကျွန်တော်တို့ကပတ်လေ point 5လေးထားပြီးတော့မှဒီမှာ frame လေးကိုလည်းစာရွက်ထဲမှာညီအောင်လေးချပေးထားတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့က Microsoft Word မှာအကုန်လုံး margin တွေကိုညီအောင်ထားပေးထားတာကိုမှ print ထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့အခုလိုမျိုးကြီးတန်းပြီးတော့မှစာရွက်တွေကမညီမညာတွေဖြစ်သွားတာကိုပြောတာဖြစ်ပါတယ်ဒီမှာကျွန်တော်ဒါလေးကိုလက်တွေ့ print ထုတ်ထားတဲ့ဟာလေးကိုဗီဒီယိုလေးရိုက်ထားပေးတယ်เนาะတစ်ချက်လောက်ကျွန်တော်ပြပေးပါမယ်ကျွန်တော်တို့အခုဒီမှာ Microsoft Word ကနေပြီးတော့ချက်ချင်းတန်းပြီးတော့ print ထုတ်လိုက်တဲ့အချိန်မှာစာရွက်ကလနာတွေကသူကမညီမညာတာမျိုးတွေထွက်လာတာကိုတွေ့ရပါတယ်ဒီဗီဒီယိုမဟုတ်သေးဘူးเนาะကျွန်တော်တစ်ချက်ပြပေးမယ်အခုဒီမှာကျွန်တော်တို့ထွက်လာတဲ့စာရွက်ကြီးကလုံးဝအနားတွေကကျွန်တော်တို့မညီဘူးဖြစ်နေတယ်เนาะအဲ့တော့ဒီလိုမျိုးကျွန်တော်တို့ကမညီဘူးဖြစ်နေလို့ဆိုရင်ねဘယ်လိုလုပ်ရလဲဆိုတော့ Microsoft Word နဲ့ကျွန်တော်တို့တခါတည်းစာရေးပြုလုပ်ပြီးသွားပြီဆိုရင် file ထဲကနေပြီးတော့ print ဆိုတာကိုနှိပ်ပြီးတော့မှကျွန်တော်တို့ print setting တွေချိန်ချက်ချင်းတန်းပြီးတော့မှထုတ်လို့မရပါဘူးကျွန်တော်တို့ Microsoft Word ကနေပြီးတော့ဓာတ်ရိုက်ထုတ်တယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့စာရွက်တွေကမညီမညာတာမျိုးတွေကျွန်တော်တို့ချက်ချင်းတန်းပြီးတော့မှဖြစ်သွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကအရင်ဆုံးမလုပ်ပေးရလဲဆိုတော့ Microsoft Word နဲ့ရေးထားတဲ့ဒီရဲ့ကွန်ပျူတာမှတ်တမ်းလွှာ file လေးကိုကျွန်တော်တို့ PDF file အနေနဲ့အရင်ဆုံးပြောင်းပေးရမှာဖြစ်ပါတယ် PDF file အနေနဲ့ပြောင်းဖို့ရအတွက်ကတော့ file နဲ့နေပြီးတော့မှကျွန်တော်တို့ save ဆိုတဲ့အထဲကိုကျွန်တော်တို့နှိပ်ပေးရပါမယ်လက်ရှိဒီရဲ့ file လေးကသိမ်းပြီးသားလေးဖြစ်တဲ့အတွက် file နဲ့နေပြီးတော့ save as ဆိုတာလေးနဲ့ထပ်သိမ်းပေးရပါတယ် file နဲ့နေ save as ဆိုတာလေးနဲ့ဝင်ပြီးသွားပြီဆိုရင်တော့ browse ဆိုတဲ့အထဲကိုဝင်ပေးရပါမယ် browse ထဲကိုဝင်ပြီးသွားပြီဆိုရင်တော့အရေးကြီးတဲ့နေရာလေးကဒီရဲ့နေရာလေးပါ save as ဆိုတဲ့နေရာလေးမှာ Word document file လေးဖြစ်နေလိမ့်မယ်ကျွန်တော်တို့ကဒီနေရာမှာ PDF format လေးကိုရွေးပေးရပါမယ်ရွေးပြီးတော့မှ save ဆိုတာလေးကိုနှိပ်ပေးရမယ်သိမ်းတဲ့အခါမှာကျွန်တော်တို့ကဘယ်နေရာမှာသိမ်းချင်လဲကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပြီးတော့မှသိမ်းပေးလို့ရတယ်ကျွန်တော်ကတော့ဒီမှာကွန်ပျူတာရဲ့ screen desktop ပေါ်မှာတင်ချင်တာဖြစ်တဲ့အတွက်သိမ်းလိုက်ချင်တာဖြစ်တဲ့အတွက် desktop ကိုရွေးပြီးတော့မှ save ဆိုတာလေးကိုနှိပ်ပေးလိုက်ပါတယ်နှိပ်လိုက်တာနဲ့ကျွန်တော်တို့ Microsoft Word နဲ့ရေးထားတဲ့စာစီစာရေးပြုလုပ်ထားတဲ့ဒီရဲ့ကွန်ပျူတာမှတ်တမ်းလွှာ file လေးဟာ PDF file အနေနဲ့ကျွန်တော်တို့ပြောင်းပေးသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုလေးပြောင်းပြီးသွားပြီဆိုမှကျွန်တော်တို့ပြောင်းထားတဲ့ PDF file လေးကိုတစ်ချက်လောက်ပြန်ပြီးတော့ဖွင့်လိုက်ပါမယ်ကျွန်တော်တို့သိမ်းလိုက်တာကကွန်ပျူတာရဲ့ screen ပေါ်မှာတင်လိုက်တဲ့ကွန်ပျူတာမှတ်တမ်းလွှာဆိုတဲ့ file လေးဒီရဲ့ PDF file လေးကိုကျွန်တော်တို့ပြန်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်ပြီးသွားပြီဆိုရင်တော့မြင်ကွင်းလေးတွေကျဲနေတယ်ဆိုရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့50လောက်ထားပြီးတော့ကြည့်လိုက်မယ်ဒီမှာကျွန်တော်တို့ကွန်ပျူတာမှတ်တမ်းလွှာပုံစံလေးပေါ့ဒီတော့မှကျွန်တော်တို့ PDF file လေးအနေနဲ့ပြောင်းပြီးသွားပြီဆိုတော့မှဒီ file လေးကို print ထုတ်ပါမယ် file ထဲကနေပြီးတော့မှ print ဆိုတာလေးကိုနှိပ်ပြီးတော့မှ print ထုတ်မယ် file ထဲကနေပြီးတော့ print ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ printer setting တွေထွက်လာပါလိမ့်မယ်
printer ဆိုတဲ့နေရာလေးမှာဆိုရင်ကျွန်တော်တို့ကိုယ့်ရှိမှရှိနေတဲ့ကိုထုတ်မဲ့ printer လေးကိုဒီနေရာမှာကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာက Canon G2010 series printer လေးနဲ့ထုတ်ပြပေးမှာဖြစ်တဲ့အတွက်ကျွန်တော်ရှိမှရှိနေတဲ့ printer လေးကိုဒီနေရာမှာရွေးလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့က property ဆိုတဲ့နေရာမှာဒီရဲ့ printer နဲ့သက်ဆိုင်တဲ့ setting လေးတွေကိုကျွန်တော်တို့ချိန်ပေးရမှာဖြစ်ပါတယ်ချိန်ဖို့ရအတွက် property ကိုနှိပ်လိုက်လို့ဆိုရင်ဒီမှာကျွန်တော်တို့ standard ဖြစ်နေပါလိမ့်မယ်ကျွန်တော်တို့က computer မှတ်တမ်းလွှာတွေကို print ထုတ်တဲ့အချိန်မှာ photo paper နဲ့ပဲ print ထုတ်တာဖြစ်တဲ့အတွက် photo printing ဆိုတာလေးကိုရွေးလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီရဲ့ computer မှတ်တမ်းလွှာလေးတွေကိုဘောင်ပြောက်ထုတ်ချင်တယ်ဆိုရင်တော့ borderless ဆိုတာလေးကိုအမှန်ချင်းလေးပေးထားပါမယ်ကျွန်တော်ကတော့ဒီမှာက borderless မထုတ်ချင်တာဖြစ်တဲ့အတွက် borderless ဆိုတာလေးကိုအမှန်ချင်းလေးဖြုတ်ခဲ့လိုက်ပါမယ်ဖြုတ်ပြီးသွားပြီဆိုရင်တော့ဒီအောက်မှာ print quantity ဆိုတဲ့နေရာလေးမှာ standard နဲ့ height တခုခုကျွန်တော်တို့ကိုယ့်ရဲ့ printer နဲ့ကိုက်ညီမှုရှိတာလေးကိုကျွန်တော်တို့ရွေးပေးထားလို့ရပါတယ်ဒီမှာတော့ကျွန်တော်က print quantity ကိုကောင်းကောင်းနဲ့ထုတ်ချင်တာဖြစ်တဲ့အတွက် height ဆိုတာလေးကိုရွေးပေးလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ printer paper size ဆိုတဲ့နေရာလေးမှာ4 ဖြစ်နေပါတယ်ကျွန်တော်တို့က A4 နဲ့ထုတ်မှာဖြစ်တဲ့အတွက် A4 ကိုရွေးလိုက်ပါတယ်ဒါလေးပဲပေါ့နော်ဒါလေးတွေအားလုံးရွေးပြီးသွားပြီဆိုရင်တော့ okay နှိပ်လိုက်ပါမယ်okay နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ချက်ချင်းတန်းပြီးတော့မှ print ထုတ်လို့မရသေးဘူးဒီပုံစံတိုင်းထုတ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ printer ကနေပြီးတော့ထွက်လာတဲ့အချိန်မှာ margin တွေမညီတာတွေထပ်ပြီးတော့ဖြစ်ရင်လည်းဖြစ်နေမယ်ပေါ့နော်အခုလောလောဆယ်နောက်ထပ်ကျွန်တော်တို့ဘာပြင်ပေးရမှာလဲဆိုတော့ဒီရဲ့ page scale ဆိုတဲ့နေရာလေးမှာနန်းဖြစ်နေပါလိမ့်မယ်ဒီလိုမျိုးနန်းဖြစ်နေတဲ့အခါမှာဆိုရင်ကျွန်တော်တို့ဒီရဲ့နေရာလေးမှာ fit to playable area ဆိုတာလေးကိုကျွန်တော်တို့ရွေးပြီးတော့မှထုတ်ပေးရပါမယ်ဒါလေးနဲ့ကျွန်တော်တို့ရွေးပြီးတော့မှထုတ်လိုက်တဲ့အချိန်မှာဆိုရင်တော့စာရွက်ကလနာလေးတွေကလုံးဝအညီအညာလေးနဲ့ထွက်လာတာကိုတွေ့ရပါလိမ့်မယ်အခုဒီကောင်လေးတွေအားလုံးကျွန်တော်တို့က printer setting တွေအကုန်လုံးချိန်ပြီးသွားပြီစာရွက်မျိုးစားတွေအကုန်လုံးပြင်ပြီးသွားပြီဆိုရင်တော့အောက်ဆုံးလေးမှာကျွန်တော်တို့ okay ဆိုတာလေးကိုနှိပ်ပြီးတော့မှ print ထုတ်လိုက်ရင်ကျွန်တော်တို့ရသွားပါလိမ့်မယ် print ထုတ်တဲ့နီလန်လေးကိုလည်းကျွန်တော် video file လေးရိုက်ပေးထားတယ်ပေါ့နော်ကျွန်တော်တစ်ချက်ပြပေးပါမယ်ဒီရဲ့အစောနာကပြတဲ့ video file လေးကကျွန်တော်တို့ Microsoft Word ကနေပြီးတော့မှဓာတ်ရိုက်တန်းပြီးတော့ print ထုတ်လိုက်တဲ့အတွက်စာရွက်ကလနာတွေကမညီမညာတွေထွက်လာတာကိုတွေ့ရတယ်ကျွန်တော်တို့ဒီမှာ PDF file လေးကိုပြောင်းပြီးတော့မှ print ထုတ်လိုက်တဲ့အချိန်မှာဆိုရင်တော့စာရွက်ကလနာလေးတွေကလုံးဝအညီအညာလေးတွေထွက်လာတာကိုတွေ့ရလိမ့်မယ်ပေါ့နော်ကျွန်တော်ဒီမှာတစ်ချက်ပြန်ပြီးတော့မှအစောနာက PDF file လေးပြောင်းတယ် PDF file လေးပြောင်းပြီးသွားတဲ့အချိန်မှာ printer setting လေးတွေကိုအစောနာကနီလန်လေးတွေအတိုင်းမှန်မှန်ကန်လိုက်ပြီးတော့မှချိန်ပေးလိုက်ပြီးတော့ကိုယ့်ရှိမှရှိနေတဲ့ printer လေးနဲ့ကျွန်တော်တို့စမ်းပြီးတော့ထုတ်ကြည့်လိုက်တယ်ပေါ့နော်ကျွန်တော်ကတော့ဒီမှာက photo paper နဲ့ထုတ်မပြပေးတော့ဘူးရိုးရိုးစာရွက်လေးနဲ့ပဲတစ်ချက်လောက်နမူနာစမ်းထုတ်ပြပေးထားတယ်ပေါ့နော်လက်ရှိကျွန်တော်ထုတ်ပြပေးတဲ့ဒီ printer လေးက Canon G2010 series printer လေးဖြစ်ပါတယ်ကျွန်တော်တို့အခုဒါဆိုရင်ကြည့်လိုက်ပါမယ်ထွက်လာတဲ့စာရွက်လေးကလုံးဝကျွန်တော်တို့ကလနာအညီအညာလေးနဲ့ထွက်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်တကယ်လို့ကိုကဒီရဲ့ထွက်လာတဲ့စာရွက်လေးတွေမှာလုံးဝအဖြူအနားလေးတွေမကြံချင်ဘူးဘောင်ပြောင်းအနေနဲ့ထုတ်ချင်တယ်ဆိုရင်တော့ borderless printing ဆိုတဲ့နေရာလေးမှာအမှန်ချင်းလေးချစ်ပြီးတော့မှထုတ်လိုက်လို့ရပါတယ်ပေါ့နော်အခုဒီမှာဆိုရင်ကျွန်တော်တို့လုံးဝစာရွက် margin ကလနာလေးတွေကပညာအထက်အောင်အကုန်လုံးကိုကျွန်တော်တို့ညီတူညီမျှလေးထွက်ပေးလာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့အားလုံးအဆင်ပြေသွားပြီဖြစ်ပါတယ်ပထမထုတ်လိုက်တဲ့စာရွက်လေးမှာဆိုရင်ကျွန်တော်တို့လုံးဝကလနာတွေကကျွန်တော်တို့မညီမညာတာတွေတွေ့ရတယ်ပေါ့နော်ဒီပုံစံအတိုင်းနဲ့ကျွန်တော်တို့ Microsoft Word မှာ computer မှတ်တမ်းလွှာလေးတွေပြုလုပ်ပြီးတော့မှ print ထုတ်တဲ့အချိန်မှာစာရွက်အနားလေးတွေမညီဘူးဆိုရင်တော့အခုပြပေးတဲ့နီလန်လေးတွေအတိုင်းကျွန်တော်တို့လိုက်ပြီးတော့မှ print ထုတ်လို့ရပါတယ်ဒါဆိုရင်ဒီရဲ့သင်ခန်းစာလေးကိုအားလုံးနားလည်လောက်ပြီလို့ထင်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်တို့တော်တော်လေးလည်းမေးများတယ်တော်တော်များများလဲကျွန်တော်တို့သိချင်လောက်မဲ့သင်ခန်းစာလေးဖြစ်တဲ့အတွက်ကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်အားလုံးအတွက်အကျိုးရှိမယ်လို့ထင်ပါတယ်ဒါလေးကိုကိုယ်လက်တွေ့လိုက်ပြီးတော့မှလေ့လာကြည့်ပေးပါအကယ်၍ကိုယ်လေ့လာကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလည်း American print ထုတ်လိုက်တဲ့အချိန်မှာစာရွက်ကလနာလေးတွေကိုအညီအညာနဲ့ထုတ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ